ဖိုင်ဒီနေ့ဒီကြီးတောင်းမတော်လို့မရဘူးလသမီးနဲ့မပြေဆုံးကပြေခွင့်ရပါရဲ့။တုံးတဲ့တက်နေရပါ။ကျောင်းက ICC ကျောင်းပါ။သမီးလေတုံးနေလောက်တော့ကမရှိမှရီလိုက်မိုးလိုက်နေအဲ့လိုမျိုးသရုပ်ဆောင်နေကြည့်။အမျိုးကားလိုက်ရင်လုံနေအမငိုနေချိန်မှာမမေကဟဲ့သမီးရနုဘသူရိုက်လို့လဲဘာဖြစ်လို့လဲ။အပြောပါအမမဘာဖြစ်ပါဘူး။သမီးကသရုပ်ဆောင်ကြည့်နေရလေအဲ့လိုပြော။အမမမေကအမလေးရဲ့အဲ့လိုပြောရင်တနေ့ကျအဲ့သမီးအတော်ရဲ့တငယ်ချင်းသတင်းတော့ကလူလာသူကသူကတမီးကိုတည်ပြည့်ကြီးလိုက်မလုံးမလဲတမီးရတယ်တယုတ်ဆောင်မဲ့လုံးမတယုတ်ဆောင်မဲ့လုံးမပြောတယ်နိုင်မမေကိုပြောအမရဲ့အမတမီးရတယုတ်ဆောင်မဲ့လုံးမလို့ပြောနေအာတကယ်လောက်ခိုင်းလိုက်ရမလားတဲ့အေးအေးသူ့လှုပ်ပေးလိုက်ဆိုမမေကလည်းစတာတင်ရလှုပ်ခိုင်းလိုက်တာဒါကြိုက်တနည်းရတော့ဦးဘဘဦးညိုမီရင်းနေပြီခေါ်ပါခေါ်ပါတမီးကဝင်ပါတော့မမေကဖက်နေချက်တော့ဝင်တယ်တမီးကဘဘပြေးဝင်သွားပြီးတော့ဘဘပေါင်မှာသွားထိုင်တယ်အဲဘာဘာအမတင်းတန်းတင်းတန်းဖွင့်နေတင်းတန်းတဲ့တင်းတန်းတင်မင်းနေအမတင်းတန်းဖွင့်နေတမီးအမတင်းတန်းတိုင်းရှိမှာငူလိုက်ရှိလိုက်တချင်းစီဆိုရလိုက်နေအဲတမီးတယောက်ဆောင်တော့သဘောကျသွားပြီတော့တမီးကိုတယောက်စီစီဗီဒီယိုကားလေးမှာထည့်တယောက်ဆောင်ပိုင်းနေအော်မမအုံးမောင်ရှင်မမအိမ်နာကျော်စင်တို့ကြိုက်ပါဘာမိုးဖို့ပြန်တဲ့အခါကျွိဆွဲပြီးအပေါ်မိုးဖို့ပြန်တဲ့အခါအဲ့တော့တပည့်ပထမတော့မိုးဖို့ပြန်တဲ့အခါမှာအရန်ကြောက်နေပို့မြင်းဆွဲတဲ့မြေဘုံဆိုအောက်ကိုပြုတ်ကြရလေအဲ့အရန်ကြောက်နေမမကြည့်ရပြောတာတမီးရဲ့တမီးလုံနိုင်နေတယ်တမီးရဲ့အဲ့ရောက်စာကိုဗီဒီယိုရိုက်ပြီးတော့ကျောင်းဝတ်တငယ်ချင်းတို့ပြန်ကြောလူရရလေဆိုတမီးကပျော်ပြီးတော့လှုပ်လိုက်တာအဲ့ရင်မှနည်းနည်းခက်တာကြတော့လေအဲ့ဒီအရန်ပြင်မှန်းနဲ့ညစနစ်ကနေပြီးမနက်6ကြီးအဲ့လိုမျိုးရိုက်ကြတာအမဝင်းနဲ့ရင်းဆောင်ပြပါပြီကျမချစ်တယ်အကြောက်ရမှာပါအဲ့တော့ပြေးပြေးရဟောရတယ်တမီးကရောတမီးခါမချိုးနိုင်ဘူးလေအဲ့ဒီကဟိုက်ပူကခါမချိုးနိုင်ဟဲ့ပြေးပြေးရနေဘိုက်ပူလေးကိုခါမချိုးနိုင်လားအဲ့ဘိုက်ပူကတော့တမီးတူရောဒီဘိုက်ကိုချက်ထားတယ်အော်ဒီခါကျတော့ဘိုက်ပူကိုမဟုတ်လားမရှိတဲ့မိရတမီးလောက်ရတာပါအဲ့ထဲမှာဆိုလို့ရင်တမီးကနည်းနည်းအခက်ခဲရှိတာပါအခက်ခဲရတယ်လေတမီးကဝိုင်ပလင်းကိုတောက်ပြီးတော့တကယ်အဲ့မျိုးကမူးနည်းနည်းခါပြီးတော့လေဖုံးလို့မောက်ချလိုက်ရတာအဲ့ဒါနည်းနည်းခက်တယ်အဲ့တမီးလည်းအမှနည်းနည်းကြောက်သွားအဲ့ကိုကြီးကိုရရဝင်ကမလုံးနဲ့မလုံးနဲ့မလုံးတမီးလည်းနည်းနည်းကြောက်နေပြီးတော့မှအဲ့တစ်ဖြက်ဖြက်ပြီးတော့နောက်တစ်ဖက်ကိုထိုက်ရိုက်တယ်
ကမ္ဘာထဲမှာနောက်ဆုံးဆန်းကြသချင်းစူလိုက်ဟိုကတ်တူးကားတွေကလေ Frozen တချင်းလေး Let it go Let it go Let it go Hey all about anymore Let it go Let it go You never see me cry Here I say Strawberry joy Cornered by the me anyway မမီးကလေတမီးမမွေးခင်တော့မမီးကခွေးတက်ကောင်မူတာအရင်ဖြူးဘူးနေရအဲ့ခွေးလေးကတော့လမ်းမထိုင်နေလေကောက်တိုက်ကွာအဲ့ဒါကြောင့်အဲ့တော့မမီးတမီးကမမီးဖိုက်တယ်ပါမရှိတမီးကတုန်ကလေးကလုံလုံလေးနဲ့ခွေးလေးချစ်စရာလေးလားသာတမီးအခွေးလေးဖက်ဖက်ဆိုရခွေးလေးအိုက်ကားရမှာလေသူမက်အိုက်ကသူနာမည်ကခစ်ဂျစ်အမက်စကိုမက်စကကြယောက်ျားလေးခွေးယောက်ျားလေးသူကမက်စကိုကြိုက်နေခစ်ဂျစ်လေးကမက်စကိုကြိုက်နေသာအဲ့ရနိုးလို့ရှင်လေသူတခင်လေးဘယ်မှမဆိုင်သူကဟေးမက်ဆိုရဟေးခစ်ဂျစ် any place today yes it big big start to the kid that အဲ့လေဒီဟာငါကဒီနေ့ဒီနေ့အရန်အလုံးရှုံနေလားအေးရငါဒီနေ့အရန်အလုံးရှုံနေရယ်ငါတဲ့ငါရဲ့ခေဒီလေးအဲငါခေဒီစားသူ့ရဲ့တခင်ပေါ့နော်သူ့တခင်ပြလာအောင်ငါစောင့်ထိုင်ဆောင်ရမယ်ဆိုရယ်အဲ့လေဒီဟာအေးဒါအဲ့ဆိုရင်လည်းငါမနောက်ရတော့ပါဘူးလေငါကလည်းတဲ့အရန်အလုံးအေးအရန်အရေးကြီးရအလုံးရှိရယ်တဲ့အဲ့ဆိုတက်တာနော်ဆိုရယ်သွားပြန်သွားအေးကဘာကြောမင်းသမီးရှင့်တင်းဆောင်ပြန်ကျူးစွာတမပါလို့တမီးကိုဆက်ပြီးတော့အပေးကြပါအောင်လို့ပြောချင်ပါတယ်ဟောကျေးဇူးတင်ပါတယ်ရှင့် Oh, cherry starts to cry in my